เจซูรอရှင်เอกมหาปันฑิตาโมกุสยารอพญาจีอมราปุราမျိုးมิงลาจิตตาธรรมยงจีบ่တွင်ဆက်ရှိရဲ့တလ66ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကုသနာ၍စိတ်မနာစေနဲ့တရားတော်ဒေခမချမ်းသာဥပါယသာဆိုတာပြင်းပြင်းထန်ထန်ပြန်ပန်းတယ်အဲ့ဒီဥစ္စာတွေကဓမ္မတွေသာနာ၌တဲ့မကြမကြပဲလာလိမ့်ရှိ တော့ကပ္ပရိဒီဝဒုက္ခဒေါမနသာတွေဒီဒကာဓမ္မတွေသန္တာနဲ့မကြမကြလာလိမ့်ရှိတယ်မကြမကြလာလိမ့်ရှိတယ်ဥစ္စာကိုဒကာဓမ္မတွေကဘယ်ကဘယ်နဲ့ကြောင့်လာပါလိမ့်မလဲဆိုတဲ့တွေးလုံးကိုထုတ်ရတယ်မကြမကြဘယ်နဲ့ကြောင့်လာပါလိမ့်မလဲဆိုတဲ့တွေးလုံးကိုထုတ်ကြပါဘယ်လုံးထုတ်တဲ့ခါကျတော့မှတဲ့အကြောင်းရဲ့ပေါ်လာတော့ဒကာဓမ္မတွေ ဒီကြောင့်လည်းကိုဘယ်လိုပြည့်ပြည့်မယ်ဆိုတော့ညာနဲ့ဒီစိတ်လိုက်တဲ့အခါကျလို့ရှိရင်သောကပရိဒေဝဒုက္ခဒေါမနသာတွေငြိမ့်ပါတယ်။သဘောပါကြ။ဒါဖြင့်ဒကာဓမ္မတွေနေတိုင်းပဲ။သာတွေ့ဆိုရင်သာတွေ့မြေကြ။သာတွေ့ဘယ်ကိုကြွေးကြ။သာတွေ့ကိုရှင်ရင်စိတ်ရှင်ထိုင်မရထမရဖြစ်ကြ။သမီးတွေ့ထိုင်မရထမရစိတ်ရှင်ကိုရှင်ရင်ဖြစ်ကြ။ ပြင်းပြင်းထန်ထန်ပင်ပန်းကြီးဖြစ်ကြ။ဒါတွေကဘယ်ကမြတ်လာပါလိမ့်မလဲလို့မေးတဲ့ခါကျလို့ရှင်းရှင်းအကျဉ်းချုပ်တော့ဒကာဓမ္မတွေငါနဲ့ငါဟာမပြုတ်လို့မှတ်ကြ။ဘယ်လိုမှတ်ကြ။ငါနဲ့ငါဟာမပြုတ်လို့ငါဆိုတဲ့ဒိဋ္ဌိအတ္တဒိဋ္ဌိနော်။ငါဥစ္စာဆိုတဲ့အတ္တနည်းရဒိဋ္ဌိ။ အဲ့ဒီနှစ်ခုမပြုတ်တယ်တွေ့တဲ့ခေါင်းကပြောခဲ့တဲ့သောကပရိဒေဝဒုက္ခဒေါမနသာတွေလာကြတယ်နော်သင်္ကြာကြီးပါလားဒကာဓမ္မတွေငါအတွက်ခက်ပါသေးတယ်ငါအတွက်ခက်ပါသေးတယ်ဆိုတာကဒီကံကကိုကြီးကိုငါချင်းနေတဲ့ခက်ပါသေးတယ်ဆိုတာသောကပရိဒေဝတွေလိုက်တာဒါဖြင့်ဒကာဓမ္မတွေ ဒီကံကကြီးကိုငါချင်းနေတဲ့ကာလပတ်လုံးဖြင့်သောကပရိဒေဝဒုက္ခဒေါမနသာအဝိဇ္ဇာသင်္ခါရတွေလွတ်နိုင်ပါမလွတ်နိုင်ပါဘူးမလွတ်နိုင်ဘူးဆိုတာရှင်းရှင်းလင်းလင်းမှတ်ပါဒါဖြင့်သောကပရိဒေဝဒုက္ခဒေါမနသာအဝိဇ္ဇာသင်္ခါရတွေဘယ်ကလာပါလိမ့်မလို့လို့မေးတဲ့ခါကျလို့ရှင်းရှင်းခန္ဓာကလာပြီခန္ဓာ၅ပါးကလာသည်လို့ဒကာဓမ္မတွေဟောဒီရှေ့ကဖြပြတာဒါ အခုတရားနာနေတဲ့ခန္ဓာ၅ပါးလို့မှိုက်တယ်ဒီခန္ဓာ၅ပါးကိုငါချင်းနေတယ်ငါဥစ္စာချင်းနေလို့ဒီနောက်ကသောကပရိဒေဝဒုက္ခဒေါမနသာလိုက်တာရှင်းရရှင်းပါသောကပရိဒေဝဒုက္ခဒေါမနသာဘယ်ကလာပါလိမ့်ခန္ဓာ၅ပါးငါချင်းကလာတာဆိုရှင်းရကောင်းပြီဒါဖြင့်ဒီငါမပြုတ်သေးကာလပတ်လုံး ဘုန်းကြီးတို့ဓမ္မတွေငါအမြဲတမ်းသောကဖြစ်ရအမြဲတမ်းမြေကြအမြဲတမ်းဒုက္ခအမြဲတမ်းဒေါမနသာအမြဲတမ်းပြင်းစွာပင်ပန်းခြင်းကိုဟောဘယ်ကမြတ်လာပါလိမ့်ဓမ္မတို့ခန္ဓာ၅ပါးရှိတော့ရှိနေတာလူတိုင်းရှိတာဘုရားရံလည်းရှိတာပဲရှိပင်ရှင်냐ဆိုတော့ငါငါဥစ္စာခန္ဓာ၅ပါးပေါ်မှာ သောကပရိဒီဝဒုက္ခဒေါမနသာလာတာပဲမှန်ပါဗျာဘုရားရံတာတော့မှာခန္ဓာကြီးဆွမ်းရတာမှာခန္ဓာကြီးပျက်စီးတယ်ခန္ဓာကြီးဖောက်ပြန်တယ်ဆိုတဲ့အခါကျတော့သောကပရိဒီဝဒုက္ခဒေါမနသာမလာတာကငါငေါ့ဥစ္စာဆိုတဲ့တက္ကအတ္တနဲ့အတ္တနိယပြုတ်နေလို့လို့မှတ်လိုက်ပါဗျာတပည့်ကြဘယ်ဟာပြုတ်ပါလဲအတ္တနဲ့အတ္တနိယပြုတ်နေလို့လို့တခါကျွတ်မှတ်ပါ ဩော်ဒါဖြင့်ရှင်းသွားတို့ဒီကားလို့ရှင်ဖြင့်ဘယ်ကပြိမှုအေးကြီးဆုံးအချက်ဟာအတ္တနဲ့အတ္တနိယပြုတ်မှသောကပရိဒေဝဒုက္ခဒေါမနသာချုပ်မယ်ဓမ္မအဝိဇ္ဇာသင်္ခါရမချက်မယ်သဘောပါကြအဲ့ဒါကိုညာနဲ့စဉ်းစားပြီးကြည့်မှဩော်ဒါဖြင့်တသံတရားလုံးကတို့က အပဲလေးပါးမှာအိမ်ဖြစ်ပြီးကလာနေခဲ့ရတယ်ဆိုတဲ့ဥစ္စာခန္ဓာ၅ပါးကိုအတ္တအတ္တနိယမပြုတ်တဲ့အတွက်ဖြစ်ရတာပဲသဘောပါရဲ့ကောင်းပြီဒါဖြင့်ဓမ္မတွေစဉ်းစားကြကြို
အပေရောက်လာတယ်လေခန္ဓာငါးပါးငါးငါးဥစ္စာမပြုတ်လို့ရောက်လာတယ်မှန်ပါဗျာယခုဘဝသောကပရိဒေဝဒုက္ခဒေါမနသဖြစ်ရတာဟုတ်ခန္ဓာငါးပါးငါးငါးဥစ္စာဆိုတဲ့အတ္တနဲ့အတ္တနည်းကမပြုတ်လို့မိမိခန္ဓာဘောမပြုတ်သူတစ်ပါးခန္ဓာဘောအဲ့ဒါကြောင့်ဘယ်ဓမ္မတွေသုတ်တံအတုပပို့တဲ့ခါကျတော့ဘုန်းကြီးရှင်းပြမှန်ပါဗျာသုတ်တံအတုပပို့တဲ့ခါကျတော့ဝိုင်းပြီးဒီကလာတဲ့လည်းကိဘွားလေးကိုကြီးဘွားလေးကိုကြီးနဲ့နေရည်အသီးသီးကြကြမှန်ပါဗျာအသီးသီးကြကြတာဘာဖြစ်လို့ကြပါလဲလို့ဆိုလို့ရှိရင်ငါ့အတွက်လည်းကြတယ်သူ့အတွက်လည်းကြတယ်ရှင်းညာရှင်းပါဗျာငါ့အတွက်လည်းကြပါဗျာသူ့အတွက်လည်းကြပါဗျာငါ့အတွက်ကငါပဲလို့နေရမလဲဆိုတဲ့ခန္ဓာကိုယ်ခန္ဓာငါရှင်းလို့ကြတယ်မှန်ပါဗျာသူ့အတွက်ကပြန်သူဖြင့်သွားလေရောဘယ်တော့မှမတွေ့ရလံသွားလေပေါ့ဆိုပြီးငါရှိလို့သူရှိနေတဲ့အတွက်ဒုက္ခနာ၅ပါးအတွက်ကလည်းသောကပရိဒေဝဒုက္ခဒေါမနသာဆိုရဲမျက်ရည်ကျမှုတွေရှိကြတယ်။ဒါဖြင့်ရာဇောတို့ရှင်းတာသုတ်တံပို့တဲ့ခါကြလို့ရှိရင်ဖြင့်ဘယ်နဲ့ကြောင့်ငိုဝဲကြီးပါလိမ့်မလဲလို့ရှင်းကြပြီးတော့လက်တွေတော့တွေ့ကြပါလား။ဘာတွေ့ပါလဲ။မိမိခန္ဓာ၅ပါးကိုငါရှင်းတယ်။သူတော်ဘာခန္ဓာ၅ပါးငါဥစ္စာရှင်မိမိခန္ဓာ၅ပါးတော့သူတော်ဘာခန္ဓာ၅ပါးတော့အဲ့ဒီအခင်တစ်ခုမပြောက်တွေ့ကာလပတ်လုံးခုနကဒီပြထားတဲ့၅ခုပျောက်ပါဒီ၅ခုမပြောက်တွေ့ကာလပတ်လုံးနဲ့မသိတဲ့ပုဂ္ဂိုလ်ဖြစ်သောကြောင့်တဲ့တရားဓမ္မတွေအားလုံးကမှာအဝိဇ္ဇာနဲ့တွဲရည်ကြီးဖြစ်ဒီ၅ခုစလုံးမှာဘာနဲ့တွဲနေအဝိဇ္ဇာနဲ့တွဲနေတော့မသိလို့သောကပရိဒေဝဒုက္ခဒေါမနသဥပါယသဖြစ်တော့ဟုတ်တယ်မသိတာကနေရာတိုင်းလျှောက်ွယ်မသိတဲ့အဝိဇ္ဇာကနေရာတိုင်းလျှောက်ွယ်တော့ဟောဒီဘက်ကျတော့အဝိဇ္ဇာဖြစ်เสียသင်္ခါရမလားဘူးအကုသိုလ်သင်္ခါရတွေလားသင်္ခါရဖြစ်เสียဝိညာဏဆိုတော့ဘဝကုပရိဒေဖြစ်သွားဘဝကြောင့်ပရိဒေဖြစ်သွားဩဒါဖြင့်နှစ်ဘဝဆက်ပြီးတာဒီဘဝဒုက္ခနဲ့ဘိုးဘဝဒုက္ခနဲ့နှစ်ခုဆက်ပြီးတာတကယ်တည်းဘာပါလဲမလို့ဆိုတော့ခန္ဓာ၅ပါးကိုနာသေသောသူငါဥစ္စာရှင်သောသူလည်းအဲငါငါဥစ္စာနှစ်ခုနှိမ့်ဆက်နေတယ်ဆိုတာပေါ်ကြဩဒါဖြင့်ငါငါဥစ္စာမှတရားဓမ္မတွေအချင်းမပြုတ်တွေ့ကာလပတ်လုံးဒီဘဝဒုက္ခပရိဒေဝဒုက္ခဒေါမနသဖြစ်မှုဘောဘောပြိတ္တိနေမှုဘယ်လိုလုပ်လွတ်ကြမလဲဒါဖြင့်ဒီတရားအမှန်တန်ရေးကြည့်နေပေါ်လို့တရားသစ်တို့တရားဝန်တို့ဆုံးဖြတ်ရချတယ်မချရဘူးဒါဖြင့်တသံတရားလုံးမှာတရားဓမ္မတို့ဒီတိုင်းမဲ့လာခဲ့ကြရတယ်ဆိုတော့သိကြကြဒါကြောင့်ဘုရားသခင်ကိုရမျိုးကြီးကသမုဒ္ဒရာရင်လေးသိင်းရတာမကမင်းတို့မျက်ရည်တွေမြားခဲ့တယ်ဆိုတော့ဘယ်တော့မှငံငေါ့စာပြုတ်ခဲ့တဲ့သဘောမရှိလို့ပဲသဘောပါကြငံငေါ့စာကဘယ်တော့မှမပြုတ်ခဲ့တဲ့တွေတဲ့ဘုန်းကြီးတရားဓမ္မတွေနိုင်ဒီဘဝနဲ့ဒုက္ခငါးချက်နဲ့ဘဝကုန်းလည်းအဝိဇ္ဇာသင်္ခါရဝိညာဉ်ဆိုတဲ့ဘာဝိညာဉ်လို့တော့မှဆိုလို့မရဘူးအပေပရိသေတွေဝိညာဉ်ပဲဆိုရမှာအဲ့ဒါလေလက်တယ်ရှားကြပါစို့ဆိုတော့ယနေ့လက်တယ်ကောင်းကောင်းဖမ်းပေးနေပါတယ်လက်တယ်ကောင်းကောင်းဖမ်းပေးနေတော့ဩမိမိခန္ဓာ၅ပါးငါချင်းလူမိမိမွေးထားတဲ့သားရင်ခင်မုန်းတွေကိုငါဥစ္စာချင်းမှုဩဒီချင်းမှုနှစ်ခုကလာတာပါလားဆိုတော့ဘောလာဘောလာကြတယ်ဘူးကြက်ကြက်စဉ်းစားပြီးဒီကလာဩဟုတ်ပါလားလို့သုံးပြည့်စေချနိုင်အောင်ပဲနာကြပါကဲဒါဖြင့်ဒကာဦးလာကဟုတ်ပါလားလို့ပြောတာမှန်ပါဘုရားဘုရားတော်မူတာပါဥပါအောင်မှန်မှန်အေးဒါကြောင့်ပေါ်ပေါ်တန်းတန်းနဲ့မနာပဲနဲ့ဩလက်ပဲတော့တွေ့ပြီဆိုတော့ရှင်ဆရာဘုန်းကြီးကရှင်းပိုင်းကသိုးရတာကိုပြလို့ရှိနောက်တော့နောက်ပိုင်းကနေပြီဒီလောက်ကိုသိမ့်မွေရကိုပြကိုရရှိအဲ့တော့အသောအတိမှသာလင်းအကောင်းရှာတော့မပေါ်အသောမသိလို့ရှိရင်အဲဒါတွေစဉ်းစားကြည့်တော့မှဒကာဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်ခန္ဓာငါမိမိခန္ဓာကိုငါချင်းမှု
သာသမီနဲ့ပြည့်စုံဥစ္စာယန္တာတွေခင်မွန်းတယ်တွေငါဥစ္စာချင်းမှုဒီကလာတဲ့ဒုက္ခပရိဒီဝဒုက္ခဒေါမနသာပဲဒီဒုက္ခဒေါမနသာလာတော့ဝိဇ္ဇာသင်္ခါရပြန်ဆက်တာပဲဆိုနိုင်ရဒါဖြင့်အခုလိုရှင်းရှင်းလင်းလင်းသိတဲ့ဘဝမှာခန္ဓာ၅ပါးငါငါဥစ္စာမချင်မှုဟာဖြင့်အေးတိသုတ်တင်ပြဖို့ကောင်းပါလားအနငါးပါးကိုငါငေါ့စာမတင်မှုဘာလို့ရမလဲ။ရေတိသုတ်တင်ပြရမယ်ဆိုတာနကုလပိတာနကုလမာတာဟောခဲ့ပါလေ။ခန္ဓာဝကပန်းရုပ်ပါဠိတော်နကုလမာတာနဲ့နကုလပိတာဟော။ဟောဒီကံငါးပါးကြီးကကိုလို့မှတ်သံ။ကိုခန္ဓာရေးတခါကြီးဟောဒီစိတ်တွေမနာစီနဲ့။ဒီကိုခန္ဓာရေးဒီဘက်ကစိတ်မနာစီနဲ့။ဘောပါကြကိုသာနာ၏စိတ်မနာရင်လေဆိုတော့ကျင်ဘုရင့်တွေထုံးကြံကတော့ကိုနာရင်ဟောဒီဘက်ကစိတ်တွေကနာပါပါကိုနာရင်စိတ်နာတယ်ဆိုတော့သိကြကြသိကြပါဘေးဒါကြောင့်မြေကြီးငယ်ကြကြရယ်ယင်းထုကြံကုန်မြေလူဘာဖြစ်ကြတာကုန်လေလို့ရှင်ပဲကိုနာတာနဲ့စိတ်နာကုန်တာသဘောပါကြကိုမနာရင်ဖြင့်ဒါဖြင့်ဒကာဓမ္မတို့သက္ကာယဒိဋ္ဌိဆိုတဲ့ငံငါဥစ္စာကိုမှဒကာဓမ္မတွေဒီကောင်းကောင်းဖြုတ်တဲ့ဤကောင်းကောင်းအလုံးလုံးတဲ့ဤကိုဥပါဝမရတော့ဘူးဆိုရင်ဖြင့်တဏ္ဍာရုံကိုနာစိတ်နာနဲ့အပဲဤသွားကြရတယ်ကိုနာစိတ်နာနဲ့အပဲဤသွားကြရတယ်ဆိုတော့ငါကျော်ကောင်းသေးရဲ့လားဟေးဒါကြောင့်သင်္ကန်းစားစားနဲ့ဒကာကြီးတဲ့ကိုယ်နာရည်သာကိုယ်သာကိုယ်သာနာရည်စိတ်မနာပါရည်နဲ့ဆိုတဲ့ဇလုံးနဲ့ဟောလိုက်မှန်ပါဗျာကိုယ်ဆိုတဲ့ခန္ဓာ၅ပါးမှန်ပါဗျာအဲ့ဒီခန္ဓာ၅ပါးကဖောက်ပြန်ပြည့်စည်လာတယ်ဆိုတော့နာတော့တာပေါ့ဗျာမှန်ပါဗျာစိတ်ကလည်းတခါတည်းဖောက်ပြန်တဲ့စိတ်တွေပေါ်လာမယ်ဆိုကိုယ်နာစိတ်နာပဲမှန်ပါဗျာရှင်းညာမှန်ပါဗျာဒါဖြင့်ဓမ္မဓမ္မတို့ကိုယ်သာနာရည်စိတ်မနာရည်နဲ့မှန်ပါဗျာဘယ်လိုပါလဲကိုယ်သာနာကိုယ်သာနာ၏စိတ်မနာစေပါနဲ့ဆိုတဲ့ဥစ္စာဖះဆုံးမတော်မူခဲ့ပါဘုရားရှင်းပြီနော်ရှင်းပါဘုရားဓမ္မတွေကတော့အခုပြောနေကြတာကကိုချိမချိအောင်နာပါဘုရားဩပြောင်းမြန်ကြီးတတ်ထားတာကိုမှန်ပါဘုရားဥပါုံပါတယ်နော်ရှင်းပါဘုရားကိုချိရင်မချိအောင်နာပါဘုရားဟောကိုသူများကချိတယ်မချိအောင်နာတယ်မှန်ပါအဲကိုကဖောက်ပြန်ပြည့်စည်လေမချိအောင်သူကသူလည်းဖောက်ပြန်ပြည့်စည်နေတာပဲမှန်ပါအဲ့ဒီကိုယ်ကကဖောက်ပြန်ပြည့်စင်ဒီကမချိအောင်နာကအမြဲလိုက်မချိအောင်နာကအမြဲလိုက်နေတော့သောကပရိဒီဝဒုက္ခဒေါမနသဇာတိကရာအဝိဇ္ဇာသင်္ခါရဇာတိကရာမရဏရင်းနဲ့ဒီကတိဘယ်လိုလွတ်မလဲသဘောပါကြအဲ့ဒီလိုဘုရားခင်ကိုရမေကြီးကဒီကကြီးအသက်ရွယ်လေးကြီးပြီမိဖတွေကလည်းဘဝပေါင်း1500လောက်တော်ခဲ့တယ်ကိုသာနာရဲ့စိတ်မနာရင်နဲ့လို့ခေါ်လိုက်တော့ဒီကကြီးကသဘောကျတယ်နကုလဗေဒဒကာကြီးကသိပြီသဘောကျသဘောကကျတယ်ဒကာသိဒကာကျွဲအဓိပ္ပာယ်မသိဘူးသူသားကြီးကတရားဟောတာနဲ့ပဲရှင်းရှင်းနန်းနန်းဩတရားနာလိုက်ရတာဖုတ်တန်လိုက်တာတရားနာလိုက်ရတာဖုတ်တန်လိုက်တာဆိုပြီးကြလားဒီတိုင်းမသူစိတ်ကဝမ်းမြောက်တာပဲရှိဒါတရားနာကမတ်တာဖြစ်နေအဓိပ္ပာယ်မသိဘူးအဓိပ္ပာယ်မသိဘူးဆိုတော့ရှင်းကြအဲ့ဒီကဲတော့ဖြစ်ပြီးဒီကလာနေတာဘုရားကလည်းကြွသွားဘုရားလည်းကြွသွားတော့သူမှတ်မိကြတာဒါပဲဒကာကြီးကိုယ်သာနာရေးစိတ်မနာခြင်းနဲ့ဟောသွားတယ်ဒါတော့ပဲမှတ်ထားလိုက်ကိုဘယ်သူမှမသိဘူးစိတ်ဘယ်သူမှမသိဘူးအဲ့ဒီလိုဖြစ်ပြီးဒီကလာနေတော့နားမှာလည်းရှင်သာရိပုတ္တရာကရှိတယ်နဲ့ရှင်သာရိပုတ္တရာရှိရကိုနကုလပိတာကသွားလိုက်သွားလိုက်တော့ရှင်သာရိပုတ္တရာဒကာကြီးဒီနေ့သွားတော့ကြီးကမြိုက်သေးတွေတိုက်ရဲလိုက်တဲ့သင်္တဲ့ခမမျက်နာတွေတဲရွှင်နေပြတဲကြည်လင်နေပြဟာရှင်ပြဘယ်မကြည်လင်မရှိမလဲဘယ်မရှင်ပြပဲရှိမလဲတပိတော်သားတော်ကြီးနဲ့ क्वे နေတာကလည်းကြာတရားရည်မြိုက်သေးလင်သားတော့ကြည်ရွှင်တာပေါ့ဗျာသူကဝမ်းပါတာပဲရှိမှန်ပါဗျာအမှန်တန်ကြည်ရွှင်ပြီးဝမ်းပါနေတာပဲအဲ့တော့ပြောရမှာဟုတ်ဗျာဟင်ဗျာဘုရားအဖသမီးတော်ကြီးကိုကျေးဇူးဆက်သွားတယ်တရားကျေးဇူးလည်းနားရအောင်က
ရှင်သာရိပုတ္တရာမေးလိုက်ပါဘုရားရှင်သာရိပုတ္တရာမေးလိုက်တော့ဒီတော့အသေးပဲတော့မသိဘူးဗျာကိုယ်ကနာရဲ့စိတ်မနာခြင်းနဲ့ဆိုတာပဲပြောသွားတယ်ဒီလိုပြင်ဒီတရားနာရတယ်သာရကြီးကကျေးဇူးဆက်တယ်တရားနာရလို့ဝန်ပါတာပဲရှိတာပဲဗျာရှင်ပြားကရှင်းပေးမှဖြစ်မှာဆိုတော့ဘုရားရှင်းပေးရမှာပါလိမ့်ရှင်သာရိပုတ္တရာကရှင်းပေးရတော့မယ်ဆိုတာဖြင့်တရားဓမ္မတို့မှတ်ကြပြီတော့ဟိုင်းတရားကြီးခမရကတရားသာနာလို့ဝန်ပါလာတာရှိတာကိုကိုသာနာရေးစိတ်မနာနဲ့ဆိုတာခမရကနားမလဲတော့ကဲသိသိချာချာနာဗျာကိုသာနာရေးစိတ်မနာနဲ့ဆိုတဲ့ဥစ္စာကျူဟောပြမယ်ကဲဒကာကြီးကိုသာနာရဲ့စိတ်မနာနဲ့ဆိုတော့ကျွတ်တော့ပေါ်ရောက်လာပြီ။ရောက်လာတော့ဒကာဓမ္မတွေကခိဆိုင်ပြီးကာလအခုတရားနာနေကြတာခန္ဓာ၅ပါး။မှန်ပါဗျာ။ဘယ်လိုပါလဲ။မှန်ပါဗျာ။ခန္ဓာ၅ပါးနဲ့တရားနာပြီးကာလနေကြတော့ခန္ဓာ၅ပါးကရုပ်ကလည်းဥပါဝင်ဖောက်ပြန်လာ။မှန်ပါဗျာ။မနေ့ကပြောတယ်လို့ပဲမျက်စိကလေးနဲ့ညနာလေးကအရင်တော့ကပင်ကိုယ်သားလေးရှိနော်။မှန်ပါဗျာ။နောက်ကြတာညီများလာနိမ့်များလာတော့ဖောက်ပြန်လာအဲအရင်ပင်ကိုယ်သားတွေကအိဋ္ဌရောက်ပြီးဒီကာလနောက်အစားထိုးတာတွေကနိမ့်များလာတွေအစားထိုးနေအစားထိုးနေတဲ့ခါကျတော့ဒီကိုမှန်လေးထောင်ကြည့်လိုက်မှန်လေးထောင်ကြည့်လိုက်တဲ့ခါကျတော့ကိုကတော့အနာဘောလာတယ်ကိုကဖောက်ပြန်ပြီရှိတော့အနာဘောလာတော့စိတ်ထဲကငါဘာဖြစ်မှာပါလိမ့်မယ်သိကြရဗနဲ့နေရပါဘုရားဟောတော့ကပရိဒီဝါဒီမလာဘူးလားမလာပါဘူးငါတော့ခက်တော့ပါပဲမလာပါဘူးအင်းကိုနာရံနဲ့ဒကာအောင်ဘာဖြစ်တယ်မလာပါဘူးအလုံးဒကာဓမ္မတွေကိုနာရံနဲ့မလာပါဘူးအင်းကိုနာရံနဲ့စိတ်နာပြီနော်မလာပါဘူးဘုရားရှင်ကိုရမေကြီးဟောလိုက်တာဗါတဲ့ကိုနာတော့လဲစိတ်မနာစေနဲ့လို့သိသိချာချာဟောရှာမလာပါဘူးနေဒကာဓမ္မတွေကကိုလေးကပဲအင်းပူလာတယ်ပူလာတဲ့ဆင်းပြန်ဩဖျားမြန်နေဦးမှာခိုက်ကြမင်းခိုက်ကြလာပြီခိုက်လိုက်ကြဆိုတော့တော့ကပဲတော့ကလာလို့ရှင်နောက်ကသူ့ဆိုသွားတယ်လိုက်တော့မယ်မလိုက်ပါနဲ့ဆိုလို့ရသေးရဲ့အင်းဘုရားရှင်တို့ထုံးစံအရိယာတို့ညလုံးတက်ပေးမဲ့လူမရှိရင်ကိုနာစိတ်နာနဲ့ဒီသွားနေကြဒါကြောင့်ဒါဘုရုမှာဖြစ်တာတုံးလို့မေးလို့ရှင်းပြန်အတုတဝါပုထုဇနောတဲ့အကျမ်းမြင်မရှိတဲ့ပုဂ္ဂိုလ်ဖြစ်တာဘုရုပါလိုက်နော်ညမလိုပြန်လိုက်တော့အကျမ်းမြင်မရှိတဲ့ပုဂ္ဂိုလ်မှာကိုယ်နိုင်စိတ်နာတာပဲတဲ့တကယ်ကြွေးအကျမ်းမြင်ရှိတဲ့ပုဂ္ဂိုလ်ကြတော့ကိုယ်နာပဲမဲ့စိတ်နာဒါပြန်ခင်ရတော့ဒီရှိကကိုယ်နိုင်စိတ်နာပြီးကာလကိုကသားလေးကပူလာလို့ဆိုဘာဖြစ်ဥမှာပါလိမ့်စိတ်ကလေမှန်ပါပါကိုကဖောက်ပြန်နိုင်စိတ်ကဘာဖြစ်ဥမှာပါလိမ့်မလို့မှန်ပါပါခိတ်ကအမျိုးမျိုးပုံမလာဘူးလားမှန်ပါပါဘယ်နဲ့ကြောင့်ဓာရီပြည့်စုံလာပါလိမ့်မလို့လို့ဆိုတော့အကျမ်းမြင်မရှိလို့မှန်ပါပါဘယ်လိုဆုံးပြရလဲမှန်ပါပါအကျမ်းမြင်မရှိတော့ခင်ဗျားတို့မှာတဲ့ကိုနာစိတ်နာနဲ့ပဲဘဝတိုင်းဆက်သိင်းခဲ့ရမှန်ပါပါဘာနဲ့ဆက်သိင်းခဲ့ကိုနာစိတ်နာအင်းဒါပါဖြစ်လို့ပါလေအကြမ်းမြင်မရှိတဲ့ဖြစ်ထွေရာဥပအောင်တည်ဆိုးပါလေဒါကြောင့်ဒကာဓမ္မတွေယနေ့တော့ဖြင့်အကြမ်းမြင်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်အောင်ခွင့်ကြီးအကူအညီပေးနေတယ်ဆိုတာသုံးပြည့်ကြပါအကြမ်းမြင်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပြီးအကြမ်းမြင်ရှိတဲ့ဆိုတာအရိယာတွေယပိသားသွားဖြစ်အကြမ်းမြင်ရှိတယ်ဆိုတာဘာပါလေအရိယာတွေဒီသားဖြစ်အောင်ဒကာဓမ္မတွေကြိုးကြပါ။မှန်ပါဗျာ။ဒါရင်ဒါဖြင့်ဒီလိုလုပ်ကြပါစေဒကာဓမ္မတို့။ဥမာမယ်ဒီရုပ်ကလေးကအမျိုးမျိုးဖောက်ပြန်တယ်။အင်းပူလိုက်အေးလိုက်ပူလိုက်အေးလိုက်အင်းအေးလိုက်ပြန်ကျက်သီးမွင့်ရင်လေထပူလိုက်ပြန်လို့ရှိရင်လည်းချွေးတွေတန်းနေထွက်။အေးလိုက်ပြန်ကျက်သီးမွင့်ရင်လေထပူပြန်လည်းကျက်ပူပြန်လည်းအခါကျလေချွေးတွေတန်းနေထွက်ပြီးဒီကလာလာတော့ရုပ်ကပူလိုက်အေးလိုက်ဖြစ်အော်ဒါဒီကားလို့ဆိုလို့ရှိရင်ရုပ်ဤပင်ကိုယ်သဘောကိုဘုရုသဘောပါလဲရုပ်ဤပင်ကိုယ်သဘောလို့သိထားရရုပ်ဤပင်ကိုယ်သဘောလို့သိထားလိုက်တော့ဒကာဓမ္မတွေဒီရုပ်ဟာကခဏခဏသူ့ထုံးစံကဟောက်ပြန်လိုက်ပြည့်စည်လိုက်ဟောက်ပြန်လိုက်ပြည့်စည်လိုက်
ဒါဘုရုပင်ကိုသဘောပါလေရုပ်ဤပင်ကိုသဘောဆိုတာရေးမိသူသဘောကဘာပါလေဟုတ်ပါပါဟုတ်ပြန်လိုက်ပြည့်စုံဟုတ်ပြန်လိုက်အဲ့ဒီဖောက်ပြန်လိုက်ပြည့်စုံလိုက်တဲ့သဘောကအော်သူပင်ကိုသဘောကိုလို့ဒကာဓမ္မတွေကဒီရှိကနေပြီးဒုက္ခပရိဒေဝမလာအောင်ဒုက္ခပရိဒေဝမလာအောင်သူပင်ကိုသဘောသိနေရဘယ်လိုသိနေရပင်ကိုသဘောသိနေတော့ပင်ကိုသဘောကပင်ကိုသဘောကဖောက်ပြန်ပြည့်စုံတဲ့ကအနိစ္စဘူးသိတာကမှတ်ကတော့ပင်ကိုယ်သဘောဖောက်ပြန်ပြည့်စည်တာကသိတာကဒီမဝင်လာတော့ဒုက္ခပရိဒေဝဒုက္ခဒေါမနသာတွေချုပ်အဝိဇ္ဇာသင်္ခါရတွေရောဩဒါဖြင့်အရိယာမျိုးလုံးတက်ကြည့်လိုက်တယ်တော့ပင်ကိုယ်သဘောမှန်သိအရိယာမျိုးလုံးမတက်ခင်တော့ငါလုထားတာငါခက်ပြီဆိုပြီးဒုက္ခပရိဒေဝလိုက်သဘောကျအရိယာမျိုးလုံးတက်လိုက်တော့ဘယ်သဘောလို့သိတော့ပင်ကိုယ်သဘောသူရုပ်တည်းပင်ကိုယ်သဘောလို့သိပါလေရုပ်တည်းပင်အိဋ္ဌသဘောသူပြောနေတာပဲအိဋ္ဌသဘောသူပြောနေတာပဲလို့သိတော့သူကအိဋ္ဌသဘောသူကသိတဲ့သဘောရှေ့ကအိဋ္ဌသဘောနောက်ကအိဋ္ဌလို့သိတဲ့သဘောဟောက်ပြန်ပြည့်စည်တာအိဋ္ဌကိုရိမ့်မကြဟောက်ပြန်ပြည့်စည်တာကအိဋ္ဌဟုတ်ပြန်ပြည့်စည်တာကအိဋ္ဌသိတာကအိဋ္ဌအဲသိတာကမက်ကဖြစ်နေတော့ဥလဝေသောကပရိဒီဝဒုက္ခဒေါမနသာဘယ်နဲ့နေလဲဟောသူပင်ကိုယ်သဘောပင်ကိုယ်သဘောပဲကိုဆိုတော့ဘယ်လိုသိသွားကြတော့ဆိုလို့ရှိရင်ဖြင့်ငကိုကိုကဩရုပ်ဆိုတာကဒီဘက်ခန္ဓာဖောက်ပြန်ပြည့်စည်တဲ့သဘောကိုသောပိရိကလာဒဂါရမတွေကသိပိရိကလာနေလို့ရှိရင်ဖြင့်သောကပရိဒီဝဒုက္ခဒေါမနသာအဝိဇ္ဇာသင်္ခါရတို့လိုက်သေးရလားဘာကြောင့်မလိုက်ပါလဲမတော်ဆိုတော့ဟောဒီအရိယာပြေလုံးတက်လိုက်ပင်ကိုယ်သဘောလို့သိတဲ့အရိယာမျိုးလုံးတက်လိုက်ရှင်းမလားရှင်းပင်ကိုယ်သဘောလို့သိတဲ့ဒါဖြင့်အရိယာတို့တပိသာဖြစ်မှာပဲခင်ဗျားတို့သောကပရိဒီဝဒုက္ခဒေါမနသာချုပ်မယ်အရိယာတို့တပိသာမဖြစ်သေးကာလပတ်လုံးဖြင့်ကိုနာရင်စိတ်နာမယ်သဘောကျကိုနာရင်စိတ်နာမယ်အင်းဒါဖြင့်အရိယာတို့တပိသာမဖြစ်သေးကာလပတ်လုံးဖြင့်အင်းဒကာဓမ္မတို့ကိုနာစိတ်နာပဲသွားကိုနာစိတ်နာပဲသွားကိုနာစိတ်နာပဲသွားဆိုတာဒကာဓမ္မတို့ရိပ်မိတယ်အဲ့ဒါအရိယာတို့တပိသာမဖြစ်ဖြစ်အောင်လုပ်ပါမဖြစ်ပြအောင်လုပ်ပါဆိုတော့ဒကာဓမ္မတွေခန္ဓာကိုယ်ကြီးမှာရုပ်ဖောက်ပြန်တာကိုလည်းဖြစ်ပြမြင်ကြည့်ဝေဒနာဖောက်ပြန်တာရောဖြစ်ပြမြင်ကြည့်တယ်ဘာကြစိတ်ဖောက်ပြန်တာရောဖြစ်ပြမြင်ကြည့်လိုက်တဲ့အခါကျတော့အော်ငါငေါ့စာမဟုတ်လို့ဖြစ်ပြီးပြက်နေတာကိုငါငေါ့စာမဟုတ်လို့ဖြစ်ပြီးပြက်နေတာလေဟောဒီညာလေးနဲ့သိသိပေးပါဒီကဖြစ်ပြဆိုလို့ရှိရင်ဒီကသိတယ်မဲ့လိုက်ပါခန္ဓာကဖြစ်ပြဆိုရင်ပြည့်ရမယ်လိုက်လိုက်တဲ့ခါကြလို့ရှိရင်ဖြင့်တဲ့ဩဒီတရားတွေကတခြားလားအောက်မေ့တယ်ဘုရားသခင်ကိုရမကြီးဟောတဲ့အတိုင်းပရတော်ဆိုတာဟုတ်လိုက်တာပရတော်သူစိမ့်ပြင်ပအားဖြင့်လည်းကောင်းပရတော်ဆိုတဲ့သူစိမ့်ပြင်ပသဘောဖြစ်အောင်ရှုပါဘယ်လိုရှုရအောင်ဩသူစိမ့်ပြင်ပဆိုတော့ဒကာဓမ္မတို့သူသဘောနဲ့သူဖြစ်ပြီးသူသူသဘောနဲ့သူပြတ်တာပဲကျွတ်တို့နဲ့မဆိုင်လို့သူ့ဟာသူဖြစ်ပြီးသူ့ဟာသူပြက်တယ်။ဆရာဟောဒီစိမ့်သဘောကြည့်ပေးပါ။ဘုရားသနာကြည့်တဲ့အခါပဲလို့ကြည့်ရ။ဒီစိမ့်သဘောလေးကြည့်ပေးလိုက်စမ်းပါ။ညာကဟောညာကခန္ဓာကိုဒီစိမ့်ကားပြီးကြည့်ပါ။ဘုရားအောင်ပဲလို့ထားကြည့်ရ။အားလုံးတရားဓမ္မတွေဒီနေ့တရားမှာကြည်နေသင်နေပါတယ်။ကြည့်နေတဲ့တွေတဲ့ဒီကြည့်ကိုမကြည့်တာသိရင်အရိယာတို့ဤတပိသားမျက်လုံးမရသေးပါဘူးမရသေးလို့ရှင်ခင်ဗျားတို့အပေသွားကြောင်းဆိုတဲ့စိတ်နာရာတွေသောကပရိဒီဝဒုက္ခဒေါမနသလာရာဝိဇ္ဇာသင်္ခါရလာရာတွေအပရိမိနဲ့မှရက်စဲတော့မှမဟုတ်ပါဘူးဒါကြသိအမနာယုံဆိုးကြည့်ကြံသွားလိမ့်မယ်နော်ယခုလိုခါယခုလိုအချိန်ကောင်းမှသေသေးချာချာလက်ကင်ပြနေတဲ့အချိန်မှအားလုံးတော့ဒဂါရမတွေမမိတ်လိုက်ကြတော့ဘူးဆိုလို့ရှိရင်ဒဂါအောင်ကြီးမျောလေမြုပ်လေတော့မှန်ပါဗျာအမှန်တရားကြောက်ရအောင်ပါလားမှန်ပါဗျာ
ဒါကြောင့်ဒီအရမတွေပေါ်ပေါ်တဏ္ဍာနဲ့ခန္ဓာကိုယ်မကြည့်ပဲနဲ့တစိမ့်ဖြစ်အောင်ကြည်စမ်းပါမှန်ပါဗျာပရတော်ဖြစ်အောင်ကြည်စမ်းပါမှန်ပါဗျာတစိမ့်ဖြစ်အောင်ကြည့်တော့စိတ်ကလေးရလဲအကြောင်းတိုက်ဆိုင်လေးပေါ်ပြီးပြတ်သွားတာမှန်ပါဗျာဝေဒနာလေးရောမှန်ပါဗျာရုပ်ကလေးရောမှန်ပါဗျာအဲ့ဒါကိုဒီကကျွဲတို့ကဒီတိုင်းထိုင်ကြည့်နေမှန်ပါဗျာဒီတိုင်းထိုင်ကြည့်နေတော့အော်ထိုင်ကြည့်တဲ့ကျေးဇူးဗာမင်းကျေးဇူးများပါလိမ့်မလို့မေးတော့ဒီဘက်ဘောကပရိဒီဝဒုက္ခဒေါမနတာတွေချုပ်သွားတာဒကာအောင်မချင်းရှားဘူးဒကာသိဘက်နဲ့ချင်းရှားတယ်ဆိုတာပေါ်ကြအော်ဒါဆရာဘုန်းကြီးဘာလို့ပေးနေတာဗာလဲအရိယာမျက်လုံးတက်ပြီးတော့အရိယာမျက်လုံးဆိုတော့ဝိပဿနာမျက်လုံးရှင်းမလားအရိယာမျက်လုံးဆိုတော့ဘာပါလဲဘုရားကံမျိုးလုံးတက်ကြတဲ့ခါကျတော့ဒဇိန်ဟာဒဇိန်သဘောပြောတာပဲလို့သိတာမှန်ပါဗျာဒဇိန်ဟာမှန်ပါဗျာအင်းခန္ဓာ၅ပါးဆိုတာဒကာဓမ္မတို့ကငါပိုင်ငါဆိုင်ဟုတ်ကြရဲ့မှန်ပါဗျာငါပိုင်ငါဆိုင်မဟုတ်လို့ရှိရင်သူတော်ဘာဒဇိန်ပေါ့ဗျာမှန်ပါဗျာခန္ဓာ၅ပါးဆိုတာငါပိုင်ငါဆိုင်ဟုတ်ကြရဲ့မှန်ပါဗျာဘာပါလိမ့်ညာမှန်ပါဗျာသူတော်ဘာပါပဲဒဇိန်ပါပဲမှန်ပါဗျာပေါ်ကြအဲသူတော်ဘာသိင်သာပြီးဒီကလာကိုကသားရမှာလားပင်ကိုကသူတော်ဘာသိင်သာပင်ကိုကိုကသူတော်ဘာသိင်ပါဒကာဓမ္မတို့အဲ့ဒီလိုကြည့်ရခန္ဓာကိုယ်ဒီလိုကြည့်ရအဲ့တော့ခန္ဓာကိုယ်ဒီလိုကြည့်လို့ဩဖြစ်လိုက်ပြက်လိုက်ဩဖြစ်လိုက်ပြက်လိုက်ဩဖြစ်လိုက်ပြက်လိုက်စိတ်ဖြင့်စိတ်ရှုရုပ်ဖြင့်ရုပ်ရှုဝေဒနာဖြင့်ဝေဒနာရှုဖြစ်ပြက်ဖြင့်ဖြစ်ပြက်ရှုအဲ့ဒီကဲရှုနေပြီဆိုမှဖြင့်ဒကာဓမ္မတို့อ๋อตะไซงตะไซงมันติหรอครับตะไซงตะไซงมันไม่ติหรอครับขันธ์5บาตะไซงครับตะไซงมันติดาก็แม่ครับตะดีมันแม่ลงตับไปดกาละไปไล่จอกกะอริยะฤดิบิซาเพิ่นดีแม่ลงยาครับตะบ่จ้ะดีแม่ลงยากันมาอริยะฤดิบิซาผิดไปกะอริยะผิดตัวละครับชื่อว่าอริยะฤดิบิซาผิดเอาครับพี่รอมาอริยะผิดผิดอ่ะครับရှင်းကြတိုင်းရှင်းဆိုတော့ဘာဖြစ်ရမလဲပြီးတော့မှဘာဖြစ်ရပြီးတော့မှအရိယာတွေငယ်တဲ့ဝင်ရဒါဖြင့်ဒကာဓမ္မတို့သိဏမမျက်လုံးမှမရဘဲနဲ့နိဏမမျက်လုံးဖြစ်တဲ့အရိယာအစ်စ်မျက်လုံးကိုဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဆိုတာဖြင့်ကောင်းကောင်းပဲရှင်းထားကြပါကောင်းကောင်းရှင်းထားကြပါဒကာဓမ္မတို့ဒီရေးကြည့်ပါလေဒါဘာလုပ်နေတာတော့ဒီဒီကြည့်နေကြည့်ရင်တပည့်တွေတို့ဘာဖြစ်မှာတော့ဒီကြည့်နေကြည့်ရင်သက္ကာရတိတုမှန်ပါဗျာဒီကြည့်နေကြည့်ရင်ဒီကြည့်နေမကြည့်လို့ရှိရင်ဖြင့်ဒကာရမတို့ဘယ်ခါကာလမှမဲ့ညာမရဘူးမှန်ပါဗျာဒီကြည့်နေမကြည့်ရင်မှန်ပါဗျာဒီစိမ့်ပြမဖြစ်နဲ့မမြင်သေးကာလပါလို့ဖြစ်ဒကာရမတို့ဘယ်တော့မှမဲ့ညာရလိမ့်မယ်လို့မောင်းမိပါဘူးမှန်ပါဗျာဘာကြောင့်လဲဆိုတော့ငါ့ကိုငါ့ဟာကရှိငါ့ကိုငါ့ဟာရှိနေတာသက္ကာရိဟိခန္ဓာကိုယ်နဲ့သက္ကာရိဟိနဲ့ကွဲသေးရဲ့အဲဒါကြောင့်ယူပံအတ္တတော်သမနုပတ္တိယူပံယုတ်ကိုအတ္တတော်ငါဟု၍သမနုပတ္တိရှိ၏အယောဥစိပိကေသက္ကာယတိရှိယုတ်ကိုငါခြင်းသက္ကာရိဟိပဲဝေနာအတ္တတော်သမနုပတ္တိဝေနာကိုအတ္တတော်ငါဟု၍သမနုပတ္တိရှိ၏ရောသိဘိက္ခေသက္ကာတိခိပဲထို့သူပဲဝိညာဏအတ္တတောသမုပ္ပတ္တိဝိညာဉ်ကိုငါလို့ထင်နေလို့ရှိရင်အဲ့ဒါသက္ကာတိခိပဲဒါဖြင့်သက္ကာတိခိအရိယာမျက်လုံးတက်မပေးတဲ့ပုဂ္ဂိုလ်မှာသက္ကာတိခိပြုတ်ဖို့ရှိနိုင်မလားအဲ့ဒီသက္ကာတိခိရှိနေအထူးလေးမှတ်လိုက်စမ်းပါမညာဘုံညာနိဗ္ဗာန်ဘယ်တော့မှမရနာရသူတည်းတော့ရောက်ပါရဲ့နာရသူတည်းတော့ရောက်ပါပါမဉ္ဇဉ်ဘုံဉ္ဇဉ်ကြတော့မရဘူးဆိုတော့ပေါ်ကြအဲဒါကြောင့်ကျွတ်တို့မဉ္ဇဉ်ဘုံဉ္ဇဉ်နောက်ဘဝမြဲဆိုတော့တံ္ဍရာကြီးကအယောသာ73ပိုင်းရောက်ပုံခဲ့ကြရတယ်မဉ္ဇဉ်ဘုံဉ္ဇဉ်မရခဲ့တာဩရုပ်ကုငါဝေဒနာကုငါစိတ်ကုငါဒီသက္ကာတိတိစွန့်ရီရောက်မရခဲ့ကြတာပဲဆိုတာဖြင့်လက်ပဲရှိဖမ်းပေးပါပြီလက်ပဲရှိဖမ်းလို့ရကြတာခန္ဓာ၅ပါးဗာထင်းနေကြခန္ဓာ၅ပါးငါထင်းနေတော့ဗာဓိဋ္ဌိဖြင့်ဒါပြန်သက္ကာရိဋ္ဌိမျက်လုံးသာရှိတယ်သမာဓိဋ္ဌိမျက်လုံးမလာဘူးလာသေးရဲ့သက္ကာရိဋ္ဌိမျက်လုံးသာရှိ၍သ
သမားလေးတွေမျိုးလုံးမလာတော့ကျတို့ဝိပဿနာညာမပါခဲ့ဘူးတကယ်ကျွေးရှင်းပါဘူးဘယ်ကကလာမှာဝိပဿနာညာလှုပ်လှုပ်ခဲ့တယ်လို့မရှိဘူးရှိပါပါဘူးအဲကိုလို့ဘွားရလာတယ်တခြားကုသိုလ်တွေကြောင့်ရလာတာဖြစ်ပါလိမ့်မယ်ရှိပါပါဘူးအဲဒီလူဘွားနေပြီဒီတက္ကရာဒိဋ္ဌိမျိုးလုံးနဲ့သာသေသွားမယ်ဆိုဘယ်ပြန်ရောက်မရောက်ပါဘူးအဲ့ဒါရောက်မှဧကံတိတကယ်သိပြီးဒီကရလာနေတဲ့ဒကာရမတွေဖြစ်လေတော့ကြောင်းခင်ဗျားတို့ဒီဖြုတ်ပြအောင်ဖြုတ်ပါဆိုတဲ့ဥစ္စာကိုစောင့်ကြည့်ပါမှန်ပါဗျာစောင့်ကြည့်တော့ရုပ်ကလေးတွေကဖြစ်လိုက်ပြစ်လိုက်မရှိပါဘူးရှိပါဘူးဝေနာလေးတွေကရှိပါဘူးစိတ်ကလေးတွေကရှိပါဘူးဖြစ်လိုက်ပြလိုက်နေတော့ဒကာရမတွေကတားလို့ရှိလို့မဖြစ်ပါစေနဲ့မပြတ်ပါစေနဲ့လို့ရတယ်မှန်ပါဗျာအင်းဘယ်နဲ့ကြောင့်မရပါလဲစိတ်တစိမ့်တစိမ့်သဘောကြဘယ်လိုဆိုကြပါကိုယ်နဲ့မဆိုင်ကိုယ်နဲ့မပိုင်လို့ပင်ကိုယ်သဘောကတစိမ့်ဖြစ်သဘောကြပင်ကိုယ်သဘောကဘာဖြစ်ဩတစိမ့်ဖို့တစိမ့်ပြီပြီမြင်အောင်ကြည့်စမ်းပါဒါဖြင့်ခန္ဓာငါးပါးတစိမ့်တစိမ့်ပြီပြီမြင်တာကအရိယာမျိုးလုံးခန္ဓာငါးပါးကရင်းပြီပြီမြင်တာကသိပါဘူးအဲ့ဒီအရိယာမျက်လုံးလေးရတာလေးရှိသေးတယ်သောကပရိဒေဝဒုက္ခဒေါမနသာတခါလေးရပါဘူးမရဘူးဩော်ဒါဖြင့်ဘုရားဓမ္မတွေအိတ်ကြလာလို့ရှိရင်စဉ်းစားကြပါနော်ဩော်ဘ ᱹ ရုဏမရုမလာသေးလို့ဘ ᱹ ရုဘယ်လိုနေတယ်မသိလို့ကြုတ်ဖြင့်စိုးရင်ဟာငါတက်ကြတယ်ဖြစ်ပါဘူးတပည့်ကြဘ ᱹ ရုမလာသေးလို့ဘယ်ဝမလာသေးလို့ငါဖြင့်စိုးရင်နေတယ်ပြောကြစမ်းပါဦးသရင်လင်းများမကြကြဘူးလားမှန်ပါဘူးဘာဖြစ်နေလဲသက္ကာရိဖြစ်တော့ရှင်းလိုက်တာပေါ့ဗျာသက္ကာရိဖြစ်တော့ဒိဋ္ဌိဒိဋ္ဌိဥပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံဟောအပေဇာတိကရမရဏမလာပဲဘူးလားမှန်ပါဗျာကြည်စမ်းတကယ်ဓမ္မတွေခင်ဗျားတို့ပြောတာလေးကမြော်ရက်တတိတွေကသေးသလားသေးပါဘူးအပေကြောင့်ရှင်းပါမရှင်းဘူးလားရှင်းပါဘူးအဲ့တော့တခါကျော်တဲ့လူတွေကလည်းခက်လိုက်ကြမတွေးပါနဲ့မမျော်ပါနဲ့ဆိုလို့ငါသမီးကူတဲ့ဒီဒီချိန်တောင်မရောက်လာသေးဘူးငါခင်မွန်တဲ့ဒီချိန်တောင်မရောက်လာသေးဘူးငါပြန်စိတ်ထဲမဲနေနေတယ်မသိဘူးဆိုတော့ဒါဘလို့ကြောင့်ဖြေးရတဲ့သောကပရိဒေဝတွေလဲလို့မဲလို့ရှင်ပေါ်ကြပါဘူးဘလို့ကြောင့်ပါဟုတ်ခန္ဓာ၅ပါး၅ခြင်းလေနောက်စားခြင်းတကယ်ကြွယ်ဘယ်နဲ့ကြောင့်ပါခန္ဓာ၅ပါးနောက်စားခြင်းနေတဲ့အတွက်ဂိုင်းသူတို့လည်းမလာဘူးငါကားနဲ့လိုက်ဦးမယ်ဟာဒီကငါနဲ့ဟောကငါနောက်စားနေသွားရှုပ်မရှုပ်သေးဘူးလားဟုတ်ပါဘူးဟိုကငါနောက်စားဒီကငါသွားပြီအင်းဒီကတက္ကရာတိတိလည်းမပြုတ်ဟိုနောက်စားခြင်းနဲ့အတ္တနိယဆိုတဲ့တရားပဲမပြုတ်တော့တခါလေလမ်းမှာလဲပြုတ်မှတွေ့ပါမမတွေ့ပဲနေကြည့်မလားဟဲ့လောကပရိဒေဝတွေမှုပေါက်ပါမှန်ပါဗျာမပေါက်သေးဘူးလားမှန်ပါဗျာအဲ့ဒါဘယ်နဲ့ကြောင်းပါလိမ့်မလို့လို့မေးတဲ့အခါကျတော့ငါခြင်းမူငါဥစ္စာခြင်းမူမှန်ပါဗျာရိပ်မကြဟင်ဘာခြင်းမူပါလဲမှန်ပါဗျာသူတို့မလာရင်ငါခက်တယ်ဆိုတော့ခန္ဓာငါးပါးကိုယ်ခန္ဓာငါခင်တယ်မှန်ပါဗျာသူတို့မလာတာဆိုတော့ဆိုသူတို့ကိုအတ္တနိယငါဥစ္စာခင်တယ်မှန်ပါဗျာဒါဖြင့်ငါနဲ့ငါဥစ္စာဒီတရားဓမ္မတို့တစ္ဆက်ဖြစ်ဖြင့်မှန်ပါဗျာဘယ်လိုဆိုကြပါမှန်ပါဗျာငါနဲ့ငါဥစ္စာတစ္ဆက်ဖြစ်ဖြင့်နေတော့ဒီတရားကျွယ်ရေးတယောက်ဒီတဲ့ပြာရခတ်တယ်မှန်ပါဗျာတရားကျွယ်တယောက်ဘာဖြင့်ပြန်ခတ်တယ်ဆိုတာကသောကပရိဒေဝဒုက္ခဒေါမနကဥပါယတာဖြစ်တယ်။မှန်ပါဗျာ။ပြန်ရခတ်တယ်ဆိုတာကသောကပရိဒေဝဒုက္ခဒေါမနကဥပါယတာဖြစ်တယ်ဆိုတော့ရင်းမိ။ရင်းပါဗျာ။အဲ့တော့ဒကာတ္တုပြန်ရခတ်လို့ရှင်သက္ကာရိတိကမှတ်ပြီ။မှန်ပါဗျာ။စိတ်ထဲတုံ့နှုန်းနှုန်းဖြစ်နေရော။စိတ်မချမ်းသာလည်းမချမ်းသာဖြစ်နေတာ။ဒါဖြင့်ဒကာဓမ္မတို့မကောင်းကျိုးပေးလေသမျှသက္ကာရိတိမပြုတ်တာကမှန်ပါဘူးပေါ်လေးလားမကောင်းကျိုးပေးလေသမ ्या ဒါဖြင့်ဒီရေးဟာသမင်းညက်ကြီးတာလွန်လွန်ကြီးသလားဆိုတဲ့ယနေ့အကဲခတ်ကြည့်ပါတရားဓမ္မတော်လွန်လွန်ကြီးကြောင်ပေါ်လာပါလိမ့်မယ်ပေါ်လာလေးလားမှန်ပါဘူးဟောပြီဒါဖြင့်ဓမ္မတော်
ဒီရေမပြုတ်ဒီကာလပါလုံးဘယ်တော့မှအေးကွက်မမြင်ဘူးသဘောပါကြလက်ကအရေဒီမပြုတ်ဒီကာလပါလုံးသဘောကြအဲ့ဒါကြောင့်တပူတဲ့ပူလို့ရှိရင်ဖြင့်ဥရာသောကပရိဒေဝဒုက္ခဒေါမနသသီလပူရာလားတက္ကအရေဒီပြုတ်လို့ပူရာလားမပြုတ်ခိုင်းနဲ့ပူနေတာလားဒါရင်ငါဓမ္မတို့ပူတယ်ဆိုတော့မသိဘူးပေါ့ဗျာမသိဘူးပေါ့ယုံနာဖြစ်ပြမသိလို့ပူတာပဲဆိုတော့ဝိဇ္ဇာကပါမှန်ပါဗျာဝိဇ္ဇာပါတော့ဝိဇ္ဇာဖြစ်เสียမှန်ပါဗျာသင်္ခါရဖြစ်เสียမှန်ပါဗျာအဲဝိညာဏနဲ့တော့ဝိညာဏဆိုတာဘယ်ကောင်ဆိုမှတ်တာပါပြိဋ္ဌိသွားပြီမှန်ပါဗျာပြိဋ္ဌိနေရပြီလို့မှတ်လိုက်တာပါမှန်ပါဗျာအဲ့ဒါသာသွားတယ်မှန်တယ်ငါးကြီးအဖြစ်ဆိုလို့မှတ်လိုက်တာမှန်ပါဗျာသာသွားလားငါးကြီးအဖြစ်ဆိုလားမှန်ပါဗျာဘောပါကြပါဗျာဒါပြန်ဥလာဝေလောကကြီးတစ်ခုလုံးမှာဖြင့်မိယုံတော့ဘူးနေကြတဲ့ဒိဗေဒီကားလို့ဆိုရင်ဖြင့်တက္ကရာဒိဋ္ဌိမပြုတ်တဲ့စနစ်ပဲပါဗျာဘယ်လိုဆုံးပြကြချက်ရတက္ကရာဒိမပြုတ်တဲ့ဖြစ်ချွေပဲပါဗျာရှင်းညဒါမပြုတ်ရင်ဖြင့်ဘယ်နည်းနဲ့မှဒီအဘူဒ္ဓရတ်တော့မှာမဟုတ်ပါဘူးမှန်ပါဗျာရတ်เสียမြင်လေးရဲ့မှန်ပါဗျာအေးဒါဖြင့်တရားဓမ္မတို့ဒိဋ္ဌိံလို့အသာထားစမ်းမအောင်ကိုယ်အေးစိတ်နေရအောင်လုပ်ကြစမ်းပါမှန်ပါဗျာဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေသင်ရဖြစ်ဖြစ်ရှိစမ်းပါဖြစ်ဖြစ်ဆုံးအောင်လိုက်လိုက်စမ်းပါဆိုတော့ကိုယ်ရောစိတ်ရောအေးမှန်ပါဗျာဒိဋ္ဌိဆုံးအောင်လိုက်လိုက်တော့ကိုယ်ရောစိတ်ရောအေးသွားတယ်သက္ကာရိတိတရားဓမ္မအမျက်နဲ့တော့မပြတ်သေးတာတောင်မှ तू ပြတ်တယ်သူခဏပြခဏအေးပါဘုရားတပည့်ကြတကယ်တော့နိဗ္ဗာန်မြင်ပြီးတဲ့ကာလကဲဒုက္ခတွေထုတ်တဲ့နိဗ္ဗာန်ကြီးရှင်းရှင်းလင်းလင်းမြင်ပါဖို့ဆိုရင်သက္ကာရိကအမြစ်ပါပြုတ်ပါဘုရားအဲ့ဒီအမြစ်ပါပြုတ်နေတဲ့ပြင်လေထဲတဲ့ခொနဲ့အပေတော်မဝိညာဉ်အပေတော်မသင်္ခါရမရှိဘုရားတပည့်ကြအပေတော်မဝိညာဉ်အပေတော်မအဲ့တော့အပေဝိညာဉ်ဖြစ်နိုင်လေရဲ့ဘုရားဒါဖြင့်တခါကျွဲကျွတ်တို့မှာအပယ်စိတ်မချရတာတက္ကရာဒိဋ္ဌိမပြုတ်လို့ပဲဒကာဓမ္မတို့အပယ်စိတ်မချရတာအဲတက္ကရာဒိဋ္ဌိမပြုတ်လို့ရှိရင်ဖြင့်ဒကာဓမ္မတို့ဘယ်လိုပဲဒါနာပြုပြုဘယ်လိုပဲသီလဆောက်တည်ဆောက်တည်သုဝတိတော့ရောက်မှာပဲတက္ကရာဒိဋ္ဌိကဆွဲချအောင်သဘောကျအဲ့ဒါဘယ်နဲ့ကြောင့်တို့မေးတော့ခါကျမှငကုလဗိဒာပြန်ကောက်တော့မှကိုနာသာကိုနာလေကိုနာပြီးစိတ်နာနေလို့ကိုကဖောက်ပြန်ပြည့်စင်းနေတဲ့ကိုနာကိုစိတ်ကလည်းနားနေတဲ့တွေ့တဲ့သံသရာခရီးဆဲရတယ်ယခုဒုက္ခရောက်သံသရာခရီးဆဲရတယ်ဆိုတာပေါ်ကြပေါ်ဒါဖြင့်ဘဝ900ဘဝ1500ဘုရားခင်ကိုရမေကြီးခမည်းတော်ဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကြီးကိုဟောလိုက်တဲ့တရားတွေကားလို့ရှင်ခန္ဓာ၅ပါးကဖောက်ပြန်ပြည့်စည်တာကိုကိုနာတယ်လို့ခေါ်ပါတယ်။ခန္ဓာငါးပါးဖောက်ပြန်ပြည့်စည်တာကိုကိုနာတယ်။အဲ့ဒီဟာစိတ်ကနေပြီးကလာဆက်ပြီးနားမနေပါနဲ့။နောက်ကဒုက္ခဒေါမနသာစိတ်တွေနဲ့ဆက်ပြီးနားမနေပါနဲ့။တစိမ့်ပြန်မဖြစ်နေတာကြည့်လိုက်ပါလို့ဘုန်းကြီးများသတိပေးလိုက်။တစိမ့်ပြန်မကြည့်လိုက်တဲ့အခါတစိမ့်ကတစိမ့်သဘောပဲပြောတာပဲဆိုတော့ကိုယ်ကလှုပ်သေးရတာ။မလှုပ်တဲ့ပြန်တစိမ့်မှန်းသိ။ဒါရင်းမှသိတဲ့အတွက်ဟောဒီတောကပရိဒေဝဒုက္ခဒေါမနသာလာသေးရဲ့သူမမလာဘဲနဲ့ဝိဇ္ဇာသင်္ခါရလာခြင်းလို့ဩဒါဖြင့်ဟောဒီမဲ့စစ်စစ်သာဖြစ်ရင်ခမားတို့တောကပရိဒေဝဒုက္ခဒေါမနသာလည်းချုပ်ပါတယ်လို့သတိပဋ္ဌာန်ပါဠိတော်ကလာထားတယ်အပေလေးပါးတကားပိတ်ပါတယ်လို့လည်းမဲ့စစ်ဖြစ်သွားရင်ပိတ်ပါတယ်ဆိုတော့လည်းဝိဇ္ဇာသင်္ခါရအပေသွားမဲ့ဝိဇ္ဇာသင်္ခါရကိုချုပ်လို့ပဲဆိုတော့လည်းသိကြပါလေပေါ်ကြပါပါဗျာ။ဒါနဲ့ဓမ္မတို့ကိုနာတော်လဲပါတဲ့။သိပါပါဗျာ။ရှင်းမင်းရှင်းပါပါဗျာ။ကိုနာတော်လဲသိပါပါဗျာ။သိမနာရင်းကကိုကတော့ဖြင့်ခဏခဏဖြစ်ပြဖြစ်ပြဖြစ်ပြနဲ့ဖောက်ပြန်ပြစင်းနေမှာ။သိပါပါဗျာ။အဲ့ဒီဖြစ်ပြကိုခင်ဗျားတို့ကသိမနာအောင်ဘယ်နဲ့လုံးမလုံးဆိုဖြစ်ပြဖြစ်ပြလို့သိရင်မနာဘူး။သိပါပါဗျာ။သဘောပါကြဖြစ်ပြဖြစ်ပြလို့သိရင်မှန်ပါဗျာမြန်မာလိုပြန်လိုက်တော့ဖြစ်ပြလို့သိရင်မနာတာမှန်ပါဗျာဒါလေးလို့တော့အနိစ္စလို့သိလို့အနတ္တလို့သိလို့ဒီဘက်ကဒုက္ခဒေါမနသာမလာတာပဲမှန်ပါဗျာဒါကြောင့်ဒုက္ခဒေါမနသာနာအထင်မှားရာပါဠိတော်ကမရှိဘူးလားမှန်ပါဗျာညာရကအဓိကမှားရတယ်နိဗ္ဗာန်လည်းရနိုင်တယ်ကွာမှန်ပါဗျာ
Toga gabri di wana ngama dek maya le. Hori toga gabri di wari le. Malaro gu lo miao duar gua. Diga ka duga gona dege aje ngamaya le. Chou duar gua. Ena jang hori. Upadana tadibhyan upadana shire tadibhyan loko phyan. Diga jwe do malo phyan le lo phye gom shu. Toga gabri di wala chou pa amna. Doga gona dari go. Pamalolo rong sura yemi ja. ဥပဒနာအရိယာမျိုးလုံးတက်ပြီးဥပဒနာညာနဲ့ခန္ဓာကိုယ်မရှိမီလို့ရှင်းမလားဒါရင်ဘုန်းကြီးတို့ဒကာရမတွေတော့ကအပရိဒီဝါမျိုးချုပ်ချုပ်တယ်လုံလို့မြေကြီးငယ်ကြမှာမျိုးချုပ်ချုပ်ဆုံးမယ်ဒါကြောင့်သာသုသမီးဆိုနေမြတ်တွေ့ပြရစီနဲ့ခင်မွန်းဆိုနေမြတ်တွေ့ပြရစီနဲ့ခင်ဗျားတို့ကပြောကြမတွေ့ပြရစီနဲ့ဆိုမဲ့ခင်မွန်းကမဆိုးရင်သာမြေကြီးကြ ပါကမဆိုးရင်တာကြီးပါကမဆိုးတော့လိမ္မာရဲကောင်းကိုကျုပ်တာပြီးပူတာပဲဟုတ်လားအဲမတန်ကိုလိုလိုက်ကိုကြိုက်တိုင်းနေတဲ့ခင်မောင်းနယ်မှာကျုပ်ဒုက္ခရောက်တာပဲမိုက်လိုဒုက္ခမိုက်လည်းဒုက္ခရောက်တာလိမ္မာကတော့ပူပြီးတော့အဲဒီတော့ခင်ဗျားတို့ပြောနေတာဒီအပိုးကြီးမှတ်ပါပါဆိုသမီးဆိုခင်မောင်းဆိုနဲ့ဘယ်ခါမှမတွေ့ရပါစေနဲ့ဘာကြောင့်မမေ့အကြည့်ငယ်မကြခင်ဘူး အဲ့ဒါဘူပြောနေတာအဲ့ဒါတွေတွေ့လေကြလို့ကောင်းနေလေပဲရှင်းမလားရှင်းပါဘူးအဲ့ဒါတွေကအတ္တအတ္တနိယပြုတ်ဖို့ပဲရေးကြည့်တယ်ခန္ဓာ၅ပါးငါမဟုတ်ပဲအိဋ္ဌဖြစ်ဖို့ငါဥစ္စာမဟုတ်ပဲရှင်းပါဘူးဒါပဲရေးကြည့်တယ်ဆိုတာသဘောပါကြဒါဖြင့်အိဋ္ဌမြင်မှလာရင်တောကပရိဒီဝဒုက္ခဒေါမနသာရှင်းမယ်ရှင်းမလားရှင်းပါဘူးအိဋ္ဌမြင်မှ တော့ကပရိဒီဝဒုက္ခဒေါမနသာရှင်းမယ်အိဋ္ဌမငင်သေးသေးကရပါလုံးနဲ့သဘောပါကြဒါဖြင့်ဒကာရမတို့ကကိုနာတော်လဲပါတော့ကိုနာတော်လဲစိတ်မနာရင်နဲ့ဆိုတဲ့ဥစ္စာကြီးဖြစ်ပြရှိမှာပဲဖြစ်ပြမုံမှာပဲဖြစ်ပြဆုံးမှာပဲပါဖြစ်မလို့ကိုနာတော်လဲအကယ်၍ဒါဒီဖြစ်ပြလို့ ဝိပဿနာအလုပ်မှာဒကာဓမ္မတွေကမလုပ်ပါဘူးလေလို့ကသိခဲ့တယ်လို့ပဲလို့ခင်ဗျားတို့ညီတော်ထုတ်နေလို့ရှိရင်ကိုနာလို့ရှိရင်စိတ်အမြင်နာတော့မှာပါဘုရားကိုယ်ကလည်းအမြင်နာနေတဲ့ခန္ဓာကိုယ်ကြီးဖြစ်ပြီးဒကာဓမ္မတွေတော့ကြောင့်စိတ်ကလည်းဘယ်တော့မှချမ်းသာတော့မှာမဟုတ်ပါဘူးမြင်ကြရဲ့စိတ်ချမ်းသာဖို့ကြွက်လည်းမြင်သေးရဲ့အဲ့ဒါဝိပဿနာအလုပ်မလုပ်လို့ပါဘုရားရှင်းမလားရှင်းပါ
ဖို့တန်တာသိသိပါလို့ပြောလိုက်ဒီလုတ်ကောမှာမလုတ်တော့ပါဘူးဆိုလို့ရှိရင်ဖြန်ဖို့တန်တာကိုလည်းသူမယူဖို့တန်တာလည်းသူသုံးမချရတဲ့အတွက်သူ့မှာဖြင့်အဘယ်ဘက်ရောက်ကြောင်းသာကြိုးစားနေတော့တယ်လို့ဆိုရင်မလွဲတော့ဘူးသဘောကျဒါဖြင့်တော်တော်ရေးကြည့်တယ်ဆိုတာပေါ့ဗလားပါပါဗျာဒါရှင်သာရိပုတ္တရာကငကုလပိတာတကယ်ကြီးကိုဟောနေတကယ်ကြီးတဲ့ကိုနာစိတ်နာဆိုတာကဟောဒီခဏငါဘက်က ဖြစ်ပြရှိနေတဲ့အခါပြည်လိုက်ပြည်လိုက်ဖောက်ပြန်လိုက်ပြည်စီလိုက်မနေဘူးလားအဲ့ဒါဒီကားလို့ဆိုလို့ရှိရင်အရိယာမြေလုံးတက်ပြီးမကြည့်လို့ရှိရင်ဖြင့်ဝိပဿနာမြေလုံးတက်မကြည့်လို့ရှိရင်ဟောဒီကစိတ်နာတာတွေကုန်လိုက်တယ်တကယ်ကြီးမှန်ပါလားမှန်ပါဗျာကဲအရိယာမြေလုံးတက်ပြီးကြည့်လိုက်တဲ့အခါကျတော့တကယ်ကြီးတဲ့ဟောဒီကိုကတော့ဖြင့်အမြဲတမ်းဖောက်ပြန်ပြည့်စည်နေတာပဲခဏငါးပါးကတော့ เมียรันผ่องเปลี่ยนไปสินี่ล่ะเดิ้งเปลี่ยนบ่ขึ้นเนี่ยอ๋ออนัตตังกูบรรดุมาบ่ไปมาล่ะไม่มาครับเพชรไล่เปลี่ยนไล่เพชรไล่เปลี่ยนไล่อนัตตะบรรดุต้าลงมาไม่อยากล่ะสรุปว่ากูเนี่ยญาณเนี่ยส่งแยกแยกชะนี่เลยสิเพียงเนี่ยกูนาดอเลยสึกมันน่ะบ่ครับตะบอกป่ะจ้ะกูนาดอเลยสึกมันน่ะครับกูนาดอเลยสึกมันน่ะแหละด้วย ပြစ္ဆုတ်ပါမှာလဲချမ်းတာအပယ်လေးပါးကတကားပိတ်ဆိုတော့တကားအုံကြီးနှစ်ဖက်ကျေးဇူးရှိပြစ္ဆုတ်ပါမှာလဲအပယ်လေးပါးအဲ့တော့တရားဓမ္မတို့ကိုယ်ခန္ဓာကိုဘယ်လိုစိတ်ထားနဲ့ကြည့်ရမှာလဲသိင်းကိုသိင်းမဟုတ်ဘူးလားသိင်းဟုတ်တယ်မဟုတ်တယ်မနေ့ကပြောခဲ့တယ်ရုပ်ကြတော့ကံစိုးလူဟာတကားလှုပ်လိုက်ကိုလှုပ်တာကပါရလားဒီထဲကသိင်းပဲ နံကြတော့အာယုံဒွါရကလှုပ်တာဒါပြန်သူ့ဘက်နဲ့ဆိုကြ
ဒါဖြင့်ကိုလုတ်ထားတာဒီဖြင့်သံပင်တွေမွေးညင်းတစ်ခုတောင်ရှိရတယ်မရှိပါဘူးအဲ့ဒါတွေကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖောက်ပြသေးတော့ဩကိုလုတ်ထားတာမဟုတ်တော့သေးသူတစ်ပါးတွေပဲသူတစ်ပါးကသူတစ်ပါးသဘောပြောနေတာပဲလို့ညာနဲ့ကြည့်ပေးမရှိပါဘူးသူတစ်ပါးကသူတစ်ပါးသဘောပြောနေတာညာနဲ့ကြည့်ပေးလိုက်တော့ဟောဒီကဒုက္ခပရိဒေဝဒုက္ခဒေါမနသဆိုတာအခါမင်းချုပ်ပေးတဲ့အဂ္ဂလီကောဆိုတဲ့အတိုင်းအခါမင်းချုပ်ပေးတဲ့ဓမ္မတွေဒီဘက်ကရှိသေးရဲ့မရှိပါဘူးဗျာကြည်သံဃာဓမ္မတို့တသိန်းကြီးကြည်တတ်တဲ့အတွက်ဒုက္ခပရိဒေဝတွေချုပ်သွားတယ်မရှိပါဘူးဗျာသူတို့ချုပ်တဲ့ကအဝိဇ္ဇာသင်္ခါရရောမရှိပါဘူးဗျာအပေါ်သွားမဲ့အဝိဇ္ဇာသင်္ခါရမရှိပါဘူးဗျာမချုပ်ဘူးလားဗျာမရှိပါဘူးဗျာဩော်ဒါဖြစ်ဒကာဓမ္မတွေအကြည်မကောင်းလို့ရှိရင်ဆင်းရဲရမရှိပါဘူးအကြည်မှန်လို့ရှိရင်ချမ်းသာရမရှိပါဘူးအကြည့်မကောင်းလို့ရှိရင်အဲကြည့်မှန်လို့ရှိရင်အဲ့တော့ထိုင်ပြီးအိမ်ကြလာတဲ့ခါကျတော့ရှင်ဖြင့်သမာဓိလေးနည်းနည်းဖမ်းတဲ့ပြီးကြလာခန္ဓာကိုယ်ကြည့်ခန္ဓာကိုယ်ကြည့်တော့ဘုရားရဒီနေရာကနာဒီနေရာကအောင်ဩဒသိန်းကြီးဆိုတာဒီတိုင်းဖောက်ပြန်နေတာပါလားဟင်အောင်နာလေးကျဲတယ်အောင်နာလေးကဖြစ်ပြီးပြတ်သွားလိုက်နာရာလေးကျဲတယ်တော့ဩဒသိန်းသဘောပြောနေတာပဲပါပြောနေတယ်သိန်းသဘောပြောနေတယ်လို့စောင့်တာကြည့်နေမှန်ပါဘူးအဲဟောတာလာပြန်မင်းအွန်းသိန်းပဲလာပြန်မင်းသိန်းပဲလာပြန်မင်းသိန်းပဲလို့ဟောဒီမညာလေးနဲ့ကြည့်နေပါမှန်ပါဘူးဒီလိုကြည့်နေတာသိန်းသဘောတွေပြောတဲ့အခါကျတော့သိန်းသဘောတွေကထပ်ထပ်ပြောတော့မှန်တယ်မှန်ပါဘူးဘယ်လိုပြောမှန်းခင်ဗျာမှန်ပါဘူးသိန်းသဘောတွေကြီးပြောလိုက်မှန်ပါဘူးသိန်းဘောကသိန်းမှန်ပါဘူးသူကဘယ်လိုပြောမှန်းခင်ဒီမှာဒီမှာပြောမယ်ဆိုတော့ရှင်းရှင်းပါဗျာဒကာဓမ္မတို့ကိုယ်နဲ့ဘာမှမတော်တဲ့လူကပြောတာနဲ့ကိုယ်ငဲ့စဉ်းစားညာကပြောတာနဲ့ပြောပုံရင်ချမ်းသာပါလေချမ်းသာပါဗျာဒိဋ္ဌိဘောကဒိဋ္ဌိပြီးပြီခါကတောက်တော့ပြောရင်ချမ်းသာပါဗျာတောက်တော့ခါကပြောလိုက်ချမ်းသာပါဗျာသဘောကျအင်းဒါပဲဒိဋ္ဌိပြီးပြီပြောတဲ့ဥစ္စာဒိဋ္ဌိပြီးပြီကျွတ်တဲ့ဒီကားလို့ရှင်ကြည့်ရုံပဲချမ်းသာပါဗျာခန္ဓာကဘယ်လိုပြောလိမ့်ရှင်းရိမ့်ပြီပြီပြောလို့ရိမ့်ပြီပြီပဲကြည့်နေလို့ရှိရင်လှုပ်ရှားရရှိသေးလားကိုကဆွေမျိုးသွားမတော်လိုက်ပါနဲ့ငါငါ့ဥစ္စာမလုပ်လိုက်ပါနဲ့သူအောင်ပါရတော့ငါငါ့ဥစ္စာမလုပ်လိုက်ပါနဲ့လှုပ်လိုက်လို့ရှိရင်ဟောရကြောက်သွားပြီဒီဘက်ကသောကပရိဒီဝါတွေမလာပါဘူးလားကျုပ်ကအရင်မို့ပိုးနာတာဟောလာပြီလာပြီဒကာဓမ္မတွေသိန်းကပြောရင်ကျုပ်ရေးမရှိဘူးအရင်ကနှိမ့်ဆက်လို့ကျုပ်မခံနိုင်ဘူးကိုကတက္ကရာရဲ့ဒီကငါငေါ့စာလုတ်ထိုင်ခင်ဗျားတို့ပြောတဲ့အထက်မှာဒီတရားတွေအကုန်ပါပြီလားဒါကကြောင့်ပါသေးဘူးလားကိုသားသမီးကပြောလို့သူများသားသမီးကကျုပ်ရှိကိုအော်ဆဲသွားပါကျုပ်ကခေါင်းကုန်ခံနိုင်ပါလေအခုတော့ကိုယ့်ရင်သွေးကကိုယ့်ကိုမခံလေးစားလုတ်တဲ့တဲ့ကျုပ်အနာဆုံးပဲမပြောကြဘယ်နဲ့ကြောင့်အနာဆုံးပဲပြောရအောင်ဆိုတော့ကိုကဆွေမျိုးသွားတော့ကျန်ထားရမှာကဒိဋ္ဌိသားဒိဋ္ဌိမောဒိဋ္ဌိပြီထားရမှာကိုကရှင်မျိုးသွားဆက်လိုက်ယင်သွေးပြန်လဲသွားဆက်လိုက်ဆက်လိုက်တဲ့အတွက်ယင်သွေးမို့ပိုးနာပြေတော့မကြည်ဘူးအမလေးသွားပါရဒကာသမားတို့ဒီသောကပရိဒေဝဒုက္ခသောမနာသာပြေတော့မပြောက်တော့ဘူးလေရှင်းမလားအဲ့ဒါဘယ်နဲ့ကြောင့်သောကပရိဒေဝဒုက္ခသောမနာသာပြေတော့မကြည်သေးဘူးဆိုတဲ့ဥစ္စာဘယ်နဲ့ကြောင့်မှန်းနာလိုက်တဲ့ဖြစ်ချင်းရွှေမျိုးမဟုတ်ပဲနဲ့ရွှေမျိုးသွားဆက်လိုက်တဲ့အတွက်ပဲကျုပ်ပဲသွားပါတော့မယ်လို့တောင်းခံပလိုက်သေတော့မကြည်ဘူးမကြည်ရင်နေတော့အပေကြတော့မှာပဲခင်ဗျားခင်ဗျားမကြည်ရင်နေကြည်ရင်ကြည်အပေတော့သွားတော့ရိမ့်မင်းမလားအဲ့ဒါကြွားလုံးနေထုတ်ပြီးကြလားလက်တို့ပြီးသူတစ်ပါးများပြောမနေလိုက်ကြပါနဲ့ခင်ဗျားတို့ချင်းကလည်းဒီဥစ္စာဂုံယူနေတဲ့စကားပါလားဩကျွတ်တော့လေဒီလိုသာပြောရင်တော့ခန်းနိုင်မှမဟုတ်ဘူးဘယ်လက်ထုတ်ကြည့်ပေးသေးလဲမကြည့်ဘူးလားအဲအခုတော့သူ့ကိုပဲအချက်ဆုံးသူ့ကိုပဲထွေးဆုံးသူကတိတိခါခါပြောလိုက်တော့ကျုပ်ဘယ်နဲ့လောက်ရမှာလဲဘယ်နဲ့လောက်ရမှာလဲဘယ်နဲ့မှလောက်ရမှာမဟုတ်ဘူးတရားဓမ္မတော့ငါ့ကိုယ်ကတည်းစိတ်ရဲမလားငါ့ကိုယ်ကဘာပါလဲအဲဒီစိမ့်ကိုဒီစိမ့်ပြီးပြီဒီစိမ့်ပေါ်သူကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အနစ်ဆာပေါ့ဗျာခန္ဓာရတဲ့ဟိခန္ဓာဘွားတွေကလည်းအဲဒသိမ့်လိမ့်မလာသေးကာလပတ်လုံးတက္ကရာရိကြီးမပြုတ်မပြုတ်သေးကာလပတ်လုံးကိုနိုင်ရင်စိတ်နာမှာကြီးပဲကိုမနိုင်ရင်ဖြင့်
တပည့်ကိုနာရင်စိတ်နာတယ်ဆိုတာဒုက္ခပရိဒုက္ခဒုက္ခသမနာသာလားကိုနာရင်စိတ်နာတယ်ဆိုတာကိုနာတော့လဲစိတ်မနာဘူးဆိုတာမဲ့လားရှင်းမလားကိုကတော့ဖောက်ပြန်ပြည့်ရှိပြီနာညာတော့လဲစိတ်ကဘယ်နဲ့လဲဒါကမဲ့လားအဲ့ဒါကခရပွင့်တာကိုနာလို့စိတ်နာနေတာကခရမပွင့်ပါပါဘုရားအရိယာတွေမျက်လုံးမရပါဘူးကိုနာတော်လဲစိတ်ကမနာဘူးဆိုသဖြင့်နာဟာတကယ်နာတာမဟုတ်ပါဖြစ်ဖြစ်ပြပါပါဟိုလိုက်နာလိုက်သိလိုက်ပြလိုက်သမုဒိသစ္စာနဲ့လည်းပြလိုက်ပါပါပရမတ္ထသစ္စာနဲ့လည်းဖြစ်လိုက်ပြလိုက်ပြလိုက်ဒီလိုနေဘူးလားအဲဒီပြတိုင်းပြတိုင်းအော်ဒီစိမ့်ပါလားအော်ဒီစိမ့်ပါလားအော်ဒီစိမ့်ပါလားသာရှုမှာရှင်းရလားဘယ်လိုရှုရမလဲအဲဒီစိမ့်ပါလားရှုတော့ဒီတိုင်းကြီးကိုကြားတော့ရှိပါများလာတော့ဒကာဓမ္မတို့မျက်စိအမြင်ကညာမျက်စိအမြင်ကလာပြီးမုံပါလိမ့်မယ်မုံပါပါဘုရားကိုယ်ခန္ဓာကိုယ်မုံဝေဘူးလားမုံပါပါဘုရားစိတ်မှန်ပြီးတော့မုံလာတယ်မုံပါပါဘုရားမုံနေတဲ့ခင်လည်းဒီခန္ဓာကြီးနဲ့ဖြင့်ဘယ်တော့မှမနေရခြင်းနဲ့ကိုယ်ကြိုက်ကိုယ်လိုက်ဘယ်တော့မှမလိုက်တော့ကြောင်းမနေရခြင်းနဲ့လို့ဆိုတော့မလိုခြင်းနဲ့ညာပေါ်ရင်ခန္ဓာငါးပါးချုပ်မုံပါပါဘုရားခန္ဓာငါးပါးချုပ်တော့ခொနဲ့ကဒစိမ့်ပြောက်မုံပါပါဘုရားတပည့်ကြဒစိမ့်ပြောက်သွားတာကဘယ်နဲ့ကြောင့်ပြောက်သွားပါလိမ့်မလို့လို့ဆိုတော့မပေါင်းကျင်လို့မကြည့်ကျင်လို့ပြောက်ပါအဲမကြည့်ကျင်လို့ပြောက်တာကနိဗ္ဗာန်မကြည့်ကျင်တဲ့ညာကမညာသဘောကျအဲဒါဖြင့်နိဗ္ဗာန်မညာဒီဘက်ကသောကပရိဒေဝချုပ်တာကသမုဒိယသေးတာသဘောကျရှင်းပြီနော်ဒါဖြင့်ဒကာဓမ္မတို့ကိုယ်ခန္ဓာကိုဘယ်ဖြစ်နေကြည့်ရမလဲကိုယ်ကမွေးဖွားထားတာလေးတွေလေအဲ့ဒါခင်ဗျားတို့ဒီဘုရားချမ်းသာခြင်းဒီကြည့်ကိုလက်မလျှော့နဲ့အပယ်လေးပါးကြောက်ရင်လည်းဒီကြည့်ကိုလက်မလျှော့နဲ့ဒီကြည့်မှတပါးအရိယာမျိုးလုံးမရှိဘူးဒါပဲကိုးစားရအားသာရှိတယ်ဆိုတာသေချာမှတ်ပါအဲ့ဒီတော့နကုလပိတာနဲ့နကုလမာတာကိုရှင်သာရိပုတ္တရာကအကျယ်ဟောပါတယ်သဘောကျအဲ့ဒါသောတာပန်ကြီးရဲ့တရားဒါအစ်စ်ပါပဲရှင်းပြီနော်ဒါရင်နေဒီရင်တော့ကြတယ်